ရှင်ဘုရင်အာဟတ်အာဟတ်မင်္ဂတော်ပေါင်းပြောမယ်ဆိုရင်သူကဣသရေလတိုင်းပြည်ကိုအုပ်ချုပ်တဲ့ရှင်ဘုရင်ဖြစ်တယ်။အာဟတ်မင်္ဂဣသရေလတိုင်းပြည်ကိုအုပ်ချုပ်တယ်ဆိုတော့အာဟတ်မင်္ဂရှင်ဘုရင်ဖြစ်တဲ့ကြောင့်မလို့ရှင်ဘုရင်ဆိုတာအကုန်လုံးသူ့မှာရှိတယ်လေ။ဟုတ်တယ်မလား။ဥယျာဉ်လည်းရှိတယ်အိမ်လည်းရှိတယ်အခုဒီလိုကာလမှာပဲဆိုတော့ကားလည်းရှိတယ်နော်အဆုံးသူပိုင်ဆိုင်တာဖြစ်တယ်ရှင်ဘုရင်ဖြစ်တဲ့ကြောင့်မလို့ तू လိုလေသေးမရှိအားလုံးပိုင်ဆိုင်တယ်။ तू အားလုံးပိုင်ဆိုင် तू မှာအားလုံးရှိတယ်။အဲ့ဒါကိုတော့မှ तू မျက်ဆောင်ထိုးနေတာဘာလို့လဲ။နော်ဒီမှာမျက်ဆောင်တော့နာပုတ်ရဲ့နော်။ဥယျင်လေးကို तू မျက်ဆောင်ထိုးနေတယ်။ကြည့်လောဘဆိုတာကလေတိတ်ကြောက်စရာကောင်းတဲ့နှလုံးသားဖြစ်ပါလေ။ဒီကနေ့တချို့တွေကလေကိုယ်မှာရှိနေတယ်နော်။ဒါပေမဲ့ तू များဟာပဲလို့ချင်တာ။အဲ့ဒီခါမှာဘာဖြစ်လဲဆိုတော့ तू အမျိုးသမီးကြီးစပေလာကလာပြောတယ်ရှင်ဘုရင်ဘာကြောင့်မလို့ဘုရင်ဖြစ်ပြီးမျက်နာဒီလိုညှိုးမယ်ပြီးနေနေရတာလေလို့ပြောတဲ့အခါမှာဒီအမျိုးသမီးကလွယ်တဲ့အမျိုးသမီးတော့မဟုတ်တော်တော်လေးကိုစိုးတဲ့အမျိုးသမီးဖြစ်တယ်အဲ့ဒီအမျိုးသမီးကဘာလုပ်လဲအာဟိုင်းနေနော်လက်ချာနဲ့စာရေးပြီးမှအဲ့ဒီနာပုတ်ကိုတက်ခိုင်းတာဖြစ်တယ်မတရားမှုနဲ့တက်ခိုင်းတာကြောက်ခဲနဲ့ပေါ့ဖျားခင်နဲ့ရှင်ဘုရင်ကိုပြစ်မှားပါတယ်ဆိုပြီးမှနော်တက်တေခံခိုင်းနေပြီးကြောက်ခဲနဲ့ပေါ့ပြီးမှတက်လိုက်တာဖြစ်တယ်ဖျားရဲ့လူ prophet ကလာပြောတဲ့အခါမှာအာဟကတော့နောင်တရရှာပါနောင်တရတဲ့အခါမှာသူ့တော့ဖျားခင်ကအဲ့ဒီဘေးဥပတ်နဲ့မကြုံစင်ဒါပေမဲ့သူ့ရဲ့သားနဲ့သူ့ရဲ့အမျိုးတွေမှာကြုံစင်နေတဲ့လောဘကဘလောက်ထိကြောက်စရာကောင်းလဲဆိုရင်ဒီနေ့သင်ဟာနောင်တရသွားတော့သင်ရဲ့သားစဉ်မြေစဲအမိငါခံနေရတယ်မိတ်ဆွေဒါကြောင့်ဒီကနေ့ကျွန်မအားပေးပါစေဒီနေ့ကျွန်တော်တို့လောဘစိတ်နှလုံးရှိရာတိတ်ကြောက်စရာကောင်းတဲ့အရာဖြစ်ပါတယ်ဒီနေ့အဲကြောင့်မလို့ကျမတို့စိတ်နှလုံးကိုကျမတို့အမြဲတမ်းဂယုစိုက်ဖို့ရတဲ့လိုအပ်တာဖြစ်ပါတယ်။အာမင်။ဒီနေ့ကျမတို့မတရားပေးနေကျမတို့ယူတဲ့အရာတွေအားလုံးကလေမိတ်ဆွေကျမတို့အတွက်လည်းကောင်းချီးမဖြစ်သလိုကျမတို့တားဆင်မြေဆက်တယ်လည်းကောင်းချီးမိမှာမဖြစ်စေဘူးပြတယ်။ဒီနေ့ဒီကျမ်းစာထဲမှာဇကေးဆိုတဲ့လူတယောက်အကြောင်းကိုကျမတို့တွေ့ရတယ်။ဇကေးကအစပိုင်းမှာတူဟာတော့ဘာဖြစ်လဲဆိုရင်လောဘကြီးရဲ့သူဖြစ်တယ်တကူကောင်းစားတဲ့လူဖြစ်တယ်။ဒါပေမဲ့ဒီကနေ့ကျွန်မပြောပြချင်ကျွန်မတို့စိတ်နှလုံးပြောင်းလဲလို့ရတယ်။ပြောင်းလဲနိုင်တယ်။ဇက်ကဲတော့အတကြီးရဲ့လူဖြစ်ပါတယ်။တကူကောင်းစားတဲ့လူဖြစ်ပါတယ်။သူ့တပည့်သူစဉ်းစားတဲ့လူဖြစ်တယ်။ဒါပေမဲ့ယေရှုနဲ့တွေ့တဲ့အခါမှာသူ့ဘက်ကနေသူပြောင်းလဲဖို့သူဆုံးဖြတ်ချက်ချတယ်။ယေရှုအရင်မတော်သူ့ဘက်ကနေအရင်ပြေးမယ်လို့ပြောတာဖြစ်တယ်။ဒီကနေ့တင်းကျွန်မတို့တရားသေးပါလေ။ကျွန်မတို့စိတ်နှလုံးဟာမကောင်းဘူးဆိုဖျားရခင်ကောင်းချီးပေးလို့မရဘူး။ဒါကြောင့်ကျမတို့စိတ်နှလုံးကိုပြောင်းလဲဖွင့်နေကျမတို့ဘက်ကနေပြောင်းလဲခြင်းနဲ့ဆန္ဒရှိရမယ်ဒီချိန်မှာဇက်ကဲကဖြစ်တယ်ပြောင်းလဲခါမှာ तू အတကုံပေးတော့တာဖြစ်တယ်တင်ဘလို့ပေးလဲဆိုအောင်ကြည့်တင်စိတ်နှလုံးဘလောက်ပြောင်းလဲလဲဆိုတာကြည့်လို့ရတယ်တင်ပြောင်းလဲခါစားတော့ကဘလို့ဖျားနဲ့တင်ဆက်ကလည်းပြောင်းလဲခါစားတော့အာတော့မစားရနေပါစေဟုတ်လားဖျားအတွက်ဆိုအကုံပေးတာအကုံလောက်တာဒါပေမဲ့ကြာကြာကြာလာတော့ချစ်ချင်းနေရော့ကုန်မှာတော့ကြာလာတော့အချစ်တရားပေါ့ကုန်စားလုံးနေပြီဟုတ်လားမပေါ့နဲ့ဟာလေလုယာအာမင်ဖခင်နဲ့ပတ်သက်ပြီးကျမတို့တို့တရားထဲမှာစစ်ပြီးမှရဲ့ရောနေဖို့ဘုရားအလိုရှိတာဖြစ်တယ်တင်းနဲ့ကျမတို့တရားထဲမှာပေးကမ်းချင်းမှာတိုင်းတာလို့ရတဲ့အရာတွေရှိပါမယ်အဲ့ဒီအရာကပါလေဆိုရင်အဆင့်၃ဆင့်နဲ့ကျမတို့တရားဖခင်ခင်နဲ့ပတ်သက်ပြီးကျမတို့ပြန်ပြီးဆန်းစစ်လို့ရတဲ့အရာဖြစ်တယ်ပထမအဆင့်ကတော့ဘာလဲဆိုရင်စေဖို့တို့ပေးခြင်းစေဘုဒ္ဓဘုပေးချင်တာပေးကမ်းချင်မှာအနိုင်ဆုံး level ဖြစ်ပါတယ်။အဲ့ဒီအနိုင်ဆုံး level တော့တချို့တွေကတစ္ဆာမရှိဘူး။အပေးချင်တယ်ပြောင်းလဲရအောင် hallelujah ။အာမင်။ဒီနေရာမှာယင်းနေဇက်ကဲကပြောင်းလဲသွားပြီ။အာမင်။ပြောင်းလဲသွားပြီ။အရင်ကရဖို့ပဲအတွက်ပဲစဉ်းစားနေသူအခုတော့သူပေးဖို့အတွက်ဆုံးဖြတ်ချက်ချာ။ပြောင်းလဲပြီ hallelujah ။ကျမတို့လည်းပြောင်းလဲချိန်တန်ပြီ hallelujah ရဲ့ရောချင်းမှာကျမတို့ကိုကိုကိုပြန်စစ်ဆန်းစစ်လို့ရတယ်တင်ဘလောက်ချိရဲ့ရောလဲဆိုတော့စေဖို့တို့လောက်ပဲပေးတဲ့ရဲ့ရောချင်းကတော့ဒီအနိုင်ဆုံးအဆင့်ဖြစ်ပါတယ်အဲ့ချက်မြင့်ချင် offering ကိုသွားပါ offering ဆိုပေးတာမိဘမေတွေပေးတာလားအင်္ဂရီအတွက်ပေးတာလားအမှုတော်ဆောင်ဆက်ဆရာမတွေပေးတာလားအာတို့မို့ရင်နေတဲ့ဟိုတော့ပြောချင်ဖခင်နိုးဆိုရင်နေတဲ့ပေးတာလားဒီຢာတွေကဒုတိယအဆင့်ဖြစ်ပါတယ်တတိယအဆင့်ကတော့ခဏတော့ပြောသလိုပေါ့အခုကျမတို့နော်မာရိရဲ့ပေးကမ်းခြင်းလိုမျိုးနော်ပြောမယ်ဆိုရင်ရှင်တော်မင်းကြီးရဲ့ပေးကမ်းခြင်းလိုမျိုးအခုဒီမှာဇက်ကဲရဲ့ပြောင်းလဲပြီးပေးကမ်းခြင်းနည်းနည်းပဲမဟုတ်သူကဟူးပေးတာဟူးဆိုတာကစကလုံးမှာအကြီးဖြစ်တယ်ဟူးဘလက်ဆင်းကျမတို့လိုချင်တယ်ဒါဆိုကျမတို့ဟူးအော့ဖရင်းကိုလည်းပေးတတ်ဖို့လိုအပ်တယ်အင်္ဂလိပ်ဆို extra vegan လို့ခေါ်တယ် extra vegan ဆိုတာက extra အပိုးပ
ာရှိတဲ့အရာလေးကိုပေးတာမဟုတ်အပေါ်ပေးတာကျမတို့ဖရားစီနဲ့အပေါ်မြင်ရလို့ချင်တယ်ဒါပေမဲ့ကျမတို့ဘက်ကနေဖရားနဲ့ပတ်သက်ပြီးအပေါ် extra vegan offering ပေးလာ check it yourself ကိုကိုကိုပြန်ပြီးမှစမ်းစစ်ဖို့လိုအပ်တယ်ဖရားကတောင်းကားပေးလိုက်မယ်အိမ်ပေးလိုက်မယ်တလားစားပေးလိုက်မယ် hallelujah ဖရားနိုးဆိုကိုဘွားတစ်ခုလုံးဖရားကိုပေးလိုက်မယ် hallelujah အဲ့အစ်စင်ကြီးကျမတို့တွားဖို့လိုအပ်တာဖြစ်တယ်